Africa, our chance is for Semiya Nida, Pianwani, Mizan, Piadava, come up. And yet, the loss in the being of Panamachi, Lume, Raza. Oh.
ဒီဆုံးနေပြပါလေခင်ဗျာ။ဟုတ်ကဲ့။သုံးနှစ်ထုံးနှစ်နာနှစ်ချီ။ရင်ဆိုင်ကရှင်ပြန်သွားတဲ့အာဖရိကသောရ60%အနီးတောင်နဲ့ပြန်လွားခင်မိစံတို့ဖွဲ့ရလဲပဲ။နှစ်ချီတိတိရင်ဆိုင်ရှင်ပြန်ရင်တယောက်နဲ့တယောက်ဟာရှုံးနိုင်မပေါ်တဲ့အတွက်အလူးအလဲပူးသွားသေးရပြပါလေခင်ဗျာ။ဒီကျူးတဲ့